ဝင်ကျွန်တော်ဒီမှာ Facebook ရဲ့ page မှာကျွန်တော် post တစ်ခုတင်တော့ပဲဗောနော်အဲမတင်ခင်မှာကျွန်တော်တို့တင်တဲ့ပုံလေးကိုသွားပြီးတော့စစ်ဆေးတင်တယ်ဗောနော်ကျွန်တော်တို့ page မှာ post မှာအသုံးယူမဲ့ပုံလေးအဲ့တော့ကျွန်တော်ဒီမှာရိုက်ထည့်ရှာလိုက်မယ် test over လေးဆိုပြီးရိုက်ထည့်ရှာလိုက် test over လေးဆိုရိုက်ထည့်ရှာလိုက်ပြီးထိတ်ဆုံးကနေကြာလာလိုက်မယ် test over လေး to Facebook ဆိုတာအဲ့ဒါကိုတစ်ချက်နေလိုက်မယ်နော်နေပြီးတော့ပုံရိပ်ခိုင်းနေတယ်အဲ့ဒီမှာကျွန်တော် upload ဆိုပြီးတော့ကျွန်တော်တင်နေတဲ့ပုံလေးကိုကျွန်တော်တို့ဒီမှာရွေးပေးမယ်ပေါ့နော်အဲ့တော့ယူလိုက်မယ် open ဆိုပြီးယူလိုက်မယ် vp ခဏဆောက်အဲ့မှာပေါ်လာတဲ့ image tag ကိုဒီမှာ rating ရှိတယ် ok ဆိုပိုကောင်းတာပေါ့နော် low လောက်ဆိုလည်းအဆင်ပြေတယ် low လောက်ဆိုလည်းအဆင်ပြေတယ် median height ဆိုလုံးဝမတုံသင့်တော့ဘူး median height ဆိုရင် facebook မှာကိုကငွေတွေတာပို့ကုန်သွားလိမ့်မယ်လူတွေအများကြီးရောက်မှာမဟုတ်ဘူးပေါ့နော်အဲ့ဒါကျွန်တော်တို့ဒီမှာတင်ကြည့်မယ်ဘယ်တော့ဒါ photo video ဒါရိုးရိုးလေးပါပဲနော်ရိုးရိုးလေးတော့ဒီမှာ police ကိုတင်ထားကြည့်လိုက်မယ်အဲအဲ့တော့ဒီမှာပုံအနေနဲ့ခုနကကျွန်တော်စစ်ဆေးလိုက်တယ်ဒီပုံလေးကိုတင်မယ်okay စာသားအနေနဲ့လည်းကျွန်တော်တို့ဒီမှာရေးဗီဇာရှိတယ်ရေးဗီဇာစာသားကိုအသုံးပြုမယ် control c ဆိုပြီးတော့အဲဒီမှာ control v ဆိုပြီးလုပ်မယ်ပေါ့နော်ဒီမှာ post တွေပါလေးရေးတဲ့အခါမှာတို့ကဒီမှာထိတ်ဆုံးဆိုရင်ခေါင်းစဉ်ဆိုရင်ခေါင်းစဉ်စိတ်ဝင်စားအောင်တို့က digital marketing ဒီမှာ pp ပေါ့နော်စိတ်ဝင်စားအောင်တို့ကဒီမှာရေးထားဖို့လိုတာဒီလို icon လေးတွေ emotion icon လေးတွေလည်းကျွန်တော်တို့ကຕົງແດ່ອາແດ່ບໍເນາະດາວ່າເດີ້ຈີ້ຈີ້ແດ່ເຈີມາປະຫຼາບບາຜິດຕົວມາບໍເນາະໂອເຄດາພີ່ເດີ້ສະເນາະເດີ້ມາດີຊຽມນາວເນາະລົ້ນລົ້ນຢາໂອເຄເນາະນິວຟີເດີ້ມາຕິນແມ່ໂອເຄໂອເຄຊຽມນາວບັດຕົນໄດ້ລະແມ່ເນາະລະຊິဒီမှာ uploading ဆိုပြီးတရားလေးပြီးအောင်ခဏစောင့်မယ်ပေါ့နော် uploading ပြီးအောင်စောင့်မယ်ဒါသာစင်ဒီမှာတို့ဒီမှာစာလေးဆိုတော့ java page blogging လုပ်နေပြီဆို software ပြီးတော့ရေးသားခြင်းတဲ့အတွက်အော်ဒီမှာဒီမှာ boo post လုပ်မယ်ဆိုလို့ဒီမှာ boo post ဒီကနေဒီအတွင်းကနေကျွန်တော်တို့လုပ်မယ်ဆိုရင်လည်းလုပ်လို့ရတယ် okay နော်အဲ့ဒါနောက်တစ်ခုတင်တော့ဒါကိုကျွန်တော်တို့ကဒေါ်လာတွေပဲချိန်ပြီးတော့ boo don တဲ့ပုံစံလေးကျွန်တော်တို့ပြပေးမယ် okay နော်